ကဲအားလုံးမင်္ဂလာပါဒီနေ့ Microsoft Word 2016ထဲမှာ Power Yoke logo design ရေးဆွဲနည်းကိုသင်ပြပေးသွားမှာဖြစ်ပါတယ်ကဲဒီနေ့ Microsoft Word ထဲမှာ Power Yoke logo design ကိုရေးဆွဲသင်ပေးသွားမှာဖြစ်တဲ့အတွက်ပထမဆုံးကျွန်တော်တို့ကဒီအဝါရောင်เนาะအောက်ကဒီအတန်းလေးပေါ့နော်ဒီကနုတ်လေးပေါ့အဲ့ဒီကနုတ်လေးကိုအရင်ဆုံး design ဆွဲပါမယ် insert ထဲကိုဝင်ပါတယ် insert ကနေပြီးတော့shift ဆိုတာရှိပါတယ်အဲ့ shift ဆိုတဲ့နေရာမှာသူနဲ့နိစ္စတဲ့ design တစ်ခုကိုယူပေးရမှာဖြစ်ပါတယ်သူနဲ့နိစ္စတာကဒီနေရာမှာဒါလေးရှိတယ်အဲ့ဒါလေးယူမယ်ယူပြီးတော့မိမိတို့လိုချင်တဲ့အနေထားဆွဲမယ်ဆွဲပြီးတော့ color ဖြစ်မယ် color ဖြစ်မှာဖြစ်တဲ့အတွက်ဘာ color ဖြစ်မှာလဲ now ဒီ format တွေကဒီ all format တွေက more shift style ကိုနေပါမယ် more shift style ထဲမှာဒီမှာလိုချင်တဲ့ color တွေယူလို့ရတယ်သုံးဖို့ဒီ shift ကလည်းနေပြီးတော့လိုချင်တဲ့ color လေးတွေကိုထည့်ပေးလို့ရတယ်shift ထဲမှာ shift style ထဲမှာပါနော်ပြီးရင် shift outline မှာ shift outline ဆို stroke ကိုခေါ်တာပါ shift outline ကတော့အနည်းရောင်ရွေးထားမယ် shift outline ဆိုတဲ့နေရာမှာကျွန်တော်တို့က weight ကို3ပေးပါမယ်ဒါဆိုရင်ဒီပုံစံတစ်ခုရသွားရင်သူ့ကိုလိုသလို height ကိုမြင့်လို့ရတယ်1လောက်မြင့်မယ်ဆိုရင်လည်း1ရိုက်သေးပြီနော်ဒါကကြတော့5ပါနော်ပြီးတော့ဒီမှာအနီရောင်လေးနဲ့ Power Yoke ကို design ဆွဲမှာဖြစ်တဲ့အတွက် insert ထဲဝင်တယ် insert ထဲက shift ထဲကိုဝင်တယ် shift ထဲကoval ကိုယူလိုက်တယ် oval ကိုမိမိတို့လိုချင်တဲ့အနေထားကိုမိမိတို့လိုချင်သလိုဆွဲလို့ရပါတယ်ပြီးမှပဲ edit point format ကိုတော့ format ကနေပြီးတော့ edit shift ထဲက edit points ကိုနှိပ်ပါတယ် edit points ကိုနှိပ်လိုက်တဲ့အခါမှာကျတော့မိမိတို့လိုချင်တဲ့အနေထားလေးတွေကိုလိုက်ရှင်ပေးရမှာဖြစ်ပါတယ်လိုက်ရှင်ပါမယ်ဒီဘက်မှာလည်းလိုက်ရှင်ပေးပါတယ်ပြီးတော့လိုချင်သလိုကားပါမယ်သူကိုလိုချင်တဲ့အနေထားရောက်ပြီးဆိုရင်တော့အပေါ်တက်ဒီဘက်လည်းအပေါ်နည်းနည်းပေးတတ်မယ်ပြီးတော့ဒီဘေးနားသားလေးတွေကိုကျွန်တော်တို့ကဒီမျိုးဆွဲမယ်ပေါ့နော်ဆွဲထုတ်လိုက်ဒီအနေထားလေးရပြီဒီဘက်ကလည်းနည်းနည်းလေးကားမယ်ရပြီပြီးရင်ဒီဘက်လည်းနည်းနည်းလေးမိမိတို့လိုချင်တဲ့အနေထားလေးတွေကိုပြပြင်ယူရမှာဖြစ်ပါတယ်ပြီးတော့သူ့ကိုအောက်ကိုနည်းနည်းဆွဲပါမယ်ပို့ပြီးတော့တည်သက်ရှင်နေဆိုရင်တော့ပို့ပြီးတော့လက်ကိုညင်အောင်လေ့ကျင့်ပေါ့နော်โอเคပဲကျွန်တော်ဒီနေရာမှာ point တစ်ခုထပ်ထည့်မယ်ဆိုရင် right click နဲ့ add point ဒီဘက်မှာလည်းဒီလိုပဲ right click နဲ့ add point ကိုနှိပ်ပါ add point နှိပ်ပြီးမှကျွန်တော်တို့ပြင်ပြီးတော့အနေထားလေးတွေကိုလိုချင်တဲ့အနေထားလေးတွေကို လိုက်ဆွဲပါဒါကြတော့နမူနာလေးပေါ့နော်နမူနာကိုကပို့ပြီးတော့တည်သက်ရှင်နေဆိုရင်တော့ပို့ပြီးတော့ဒီဇိုင်းကိုပို့လောက်အောင်ဆွဲကြည့်ပေါ့နော်
ဒါ edit point နဲ့မိမိတို့လိုချင်တဲ့အနေအထားလေးတွေကိုလိုက်ဆွဲဒါလေးကဖောင်းဖောင်းလေးဖြစ်နေတယ်ဆိုရင်သူ့ကိုပြင်ပြီးတော့ဒီလိုအနေအထားလေးတွေကိုပြန်ပြုပြင်ပေးပါရပြီဆိုရင်တော့သူကအဖြူရောင်အဖြူရောင်စဝိုင်းနဲ့တဝိုင်းထဲမှာဖြစ်တဲ့အတွက် insert ထဲကနေပြီးတော့ shift မှာ obey ကိုရွေးပါတယ် obey မှာကျွန်တော်တို့က shift လေးကိုနှိပ်ပါ shift လေးကိုနှိပ်ပြီးတော့အဝိုင်းတစ်ဝိုင်းကိုထပ်ဆွဲပါတယ်အဲ့အဝိုင်းကိုကျွန်တော်တို့တွေအဖြူရောင်အဝိုင်းလို့ပေးလိုက်ပါမယ်ရှစ်မှာအဖြူရောင်လို့ထားပေးလိုက်နော်အဲ့ဒါသိမယ်ကြီးမယ်ဆိုရင်တော့ shift ရန်နှိပ်ပြီးတော့အကြီးသေးလုပ်လို့ရပါတယ်ပြီးရင်ဒီနေထားရတော့အောက်ခံပေါ်ဝါရုပ်ကိုကြတော့အနီရောင်လေးဖြစ်ပါမယ်အနီရောင်ဒါလေးကြတော့ stroke က shift outline မထားပါဘူး no outline ပါပြီးတော့ဒီပေါ်ဝါရုပ်ကိုတော့လောဆယ်ထားဒီတက်ပဲထားပေးလိုက်နော်ပြဒီအပေါ်မှာရှိရင်မျက်ခုံးမွေးလေးတွေမျက်စံလေးတွေနှာခေါင်းပေါင်းလေးတွေပါးစပ်လေးတွေကိုလိုက်ဆွဲပါမယ်လိုက်ဆွဲမှဖြစ်တဲ့အတွက်သူက open နဲ့ပဲဆွဲပေးရမှာဖြစ်ပါတယ် open နှာခေါင်းပေါင်းလေးနှစ်ခုကိုထပ်ဆွဲပါမယ်အနက်ရောင်လေးယူပါတယ်အနက်ရောင်လေးယူပြီးတော့ control C ပေါ်ပြီးတော့လေ home မှာလေးရပါတယ် home copy paste နော် paste ပြီးရင်သူကို keyboard ပေါ် down arrow up arrow လေးနဲ့အပေါ်အောက်လိုက်ရှင်လို့ရပါတယ်ဒီနေထားရပြစင်ဒါနှာခေါင်းပေါက်လေးရတော့ပြီပေါ့နော်ဒါဆိုရင်နှာခေါင်းပေါက်ရပြီဆိုတော့ကျွန်တော်တို့ဒီနှာခွန်းမွေးပေါ့နော်နှာခွန်းမွေးဆွဲပါမယ်ဆွဲမှဆိုတဲ့အတွက် insert တော့ပါတယ် shift ကိုတော့ပါတယ် shift မှာသူနဲ့တူတဲ့ပုံစံလေးတွေပါရှိလဲဆိုပြီးတော့ကြည့်ပေးရမှာဖြစ်ပါတယ်သူနဲ့တူတဲ့ပုံစံကိုကြည့်တဲ့အခါမှာကြတော့ဒါလေးဒါလေးလာချမ်းပေါ့နော်လာချမ်းပုံစံမျိုးယူပါတယ်ပြီးမှပဲ edit point နှိပ်ပါတယ်အဲ့ဒါနဲ့လေးရတယ်နောက်မိမိတို့လိုချင်တဲ့အနေထားပြန်ပြုပြင်တယ်ပြန်ပြုပြင်ပြီးတော့မိမိတို့လိုချင်တဲ့အနေထားလေးတွေကိုလည်းလိုက်ရှင်လို့ရပါသေးတယ်ပြီးရင်သူကိုရပြီဆိုရင်အပြင်မှာတစ်ချက်နှိပ်ပါတယ်အပြင်မှာတစ်ချက်နှိပ်ပြီးတော့သူကို rotate လေးလို့ရပါတယ် rotate လေးပါမယ် rotate လေးပြီးတော့လိုချင်တဲ့အနေထားကိုအကြီးသေးလုပ်ပါတယ်အဲ့ဒါလေးကိုကအနက်ရောင်လေးပြောင်းချင်တယ်ဆိုရင်တော့ format အနက်ရောင်လေးပြောင်းလို့ရပါတယ်ပြီးရင်တော့မျက်စံလေးတွေထည့်မယ်ဆိုရင်မျက်စံလေးအလုံးလေးနှလုံးထည့်ပါမယ်အကြီးသေးလုပ်ချင်တယ်ဆိုရင်တော့ဒီနေရာမှာကျွန်တော်တို့မြင်ကွင်းကိုရှေ့ထားလို့ရပါတယ်အဲ့မှာမိမိတို့လိုချင်တဲ့အနေထားကိုယူပေးလို့ရမှာဖြစ်ပါတယ်အနက်ရောင်လေးထည့်ပါမယ်ဒါလေးတစ်ခုကို home ထဲက copy ယူပြီးတော့ပေးချလိုက်ပါတယ်အဲ့ဆိုရင်ဒီကနောက်ထပ်
နောက်ထပ်ဒီဘက်မှာညာဖက်မျက်လုံးတစ်လုံးကိုဆွဲလို့ရပါတယ်ပြီးမှပဲသူရဲ့အပေါ်မှာကြတော့ကျွန်တော်လာချင်းလေးတွေတင်လို့ရတယ် insert ကနေပြီးတော့ shift ထဲမှာသူနဲ့နှိစက်တာပါရှိမလဲဆိုပြီးတော့လိုက်ကြည့်ပေးရမှာဖြစ်ပါတယ်သူနဲ့နှိစက်ရာကိုဒီဇိုင်းဆွဲထည့်ပေးရမှာဖြစ်ပါတယ်နော်ဒါလေးနဲ့အဆင်ပြေမလားဒါလေးနဲ့အဆင်ပြေမယ်ဆိုရင်အနည်းရောင်လေးရွေးပြီးရင် edit points နှိပ်ပါတယ် edit point နှိပ်ပြီးတော့မိမိတို့လိုချင်တဲ့အနေထားအရောင်းယူပါတယ်ဒါတော့နမူနာဆွဲပြတာဖြစ်တဲ့အတွက်ပေါ့နော်အရင်တည်တဲ့အောင်လုပ်မယ်ဆိုရင်တော့အရင်ကြာတော့လိမ့်မယ်နော်အဲကြောင့်မို့ကျွန်တော်တို့သူရောအသေးစိတ်မဆွဲပြဘဲနဲ့နီးလင်းလေးတွေကိုပေးတော့မှာဖြစ်ပါတယ်ဒါလေးကိုလည်းဒီတိုင်းပဲကျွန်တော်တို့ကသူ့ကိုအပေါ်တင်ခြင်းနဲ့ဆိုရင်တင်ပေးလို့ရတယ်သူ့လည်းဒီလိုပဲဒီနားထားခြင်းနဲ့ဆိုရင်ထားလို့ရတယ်လိုသလိုဆွဲလို့ရပါတယ်ဒီဇိုင်းတစ်ခုကနော်ကိုဒီ software တစ်ခုကိုဒီဇိုင်းဆွဲမယ်ဆိုရင်သူနဲ့ပတ်သက်ပြီးတော့နားလေတော့ရဆိုတော့လိုသလိုမိမိတို့ကြိုက်နှစ်သက်သလိုမျိုးဆွဲခွင့်ရှိပါတယ်ဒီဇိုင်းမှာကန်တက်ရှယ်ရလို့သိမရှိပါဘူးနော်ကိုလာတဲ့ဟာလေးကဒီဇိုင်းဖြစ်တော့တာပါပဲနော်ဒါဆိုရင် control နဲ့ဒီဘက်ကို copy တစ်ခုထပ်ပေါ်တယ် shift လေးကိုနှိပ်တယ်ဆိုတော့ဒါဆိုရင်နှစ်ခုရတော့ပြီပေါ့နော်အဲ့ဒါလေးကိုလည်းကိုက rotate လေးပါလေးလှည့်ချင်တယ်ဆိုရင်လှည့်လို့ရပါတယ်ဒါဆိုရင်ဒါလေးကိုဒီဘက်ကထားမယ်ဒါလေးကိုဒီဘက်ကထားချင်တယ်ဆိုရင်လည်းထားလို့ရပါတယ်ကဲတရားနှစ်ခုရပြီဆိုရင်တော့ဒါလေးကိုတော့နှုတ်ခမ်းမွေးအနေနဲ့ကိုကလုပ်ပေးလိုက်လို့ရပါတယ်နော်ပြီးရင်တို့ကိုသေးလို့ရပါတယ်ကျုံလို့ရတယ်ကဲဒါလေးတွေကိုကိုကထပ်သေးမယ်ပေါ့နော်ထပ်သေးမယ်ဆိုရင်သေးလို့ရပါတယ်0.5 0.5ဆိုတော့အရင်ကြီးတော့မှာပေါ့နော်ဒီဘက်ကိုမလိုချင်ဘူးဆိုရင်ဒီဘက်ကနေပြီးတော့ control နဲ့ဖြည့်ပြီးတော့ဆွဲပြီးတော့ဒီဘက်မှာတခုထပ်ပေါ်ပါကဲဒါဆိုရင်တော့အခုဒီမှာနှာခေါင်းမလေးနှစ်ခုလေးရတော့ပြီပါဇက်နှာခေါင်းမလေးရတော့ရင်ပါဇက်တစ်ခုထည့်ပါမယ်ဒီလိုပုံစံမျိုးပါဇက်တစ်ခုထည့်မှဖြစ်တဲ့အတွက် insert ကနေပြီးတော့ဗာထည့်ရင်ကောင်းမလဲဆိုတော့သူနဲ့ live ဖက်မဲ့ design လေးတစ်ခုပေါ့နော်ဘယ်ဟာထည့်ရင်ကောင်းမလဲဆိုတော့လာချမ်းပုံစံထည့်လိုက်ပါတယ်လာချမ်းပုံစံထည့်လိုက်မှသူ့ကိုမိမိတို့လိုချင်တဲ့ကာလာဖြည့်လိုက်တယ်ဖြည့်လိုက်မှ outline ကိုကြတော့ weight မှာဒီလောက်ပဲထားပါမယ်သူ့ကို rotate လေးပါမယ် rotate လေးပါတယ် rotate ပြီးတော့သူ့ကိုအကြီးသေးလုပ်ပါတယ်လုပ်ပြီးတော့အောက်ကိုဆွဲချလိုက်ပါတယ်ဒါဆိုရင်နှုတ်ခွန်းမွေးလေးနဲ့ဖွားရုပ်လေးတို့တရုပ်ရတော့ဖြစ်ပါတယ်နော်ကဲဒါဆိုရင်တော့သူ့ကိုနောက်ထပ်ပါတယ်လုပ်လို့ရလဲဆိုတော့ဒီသင်ခန်းစာထဲမှာ select မှတ်မယ် shift လေးကိုနှိပ်ပြီးတော့ select မှတ်ပါတယ် shift လေးကိုနှိပ်ပြီးတော့ select မှတ်ပါတယ် shift key လေးကိုဖိထားပေးပါ select မှတ်ပါတယ်လိုတဲ့နေရာလေးတွေ select မှတ်ပါတယ်အကုန်လုံးကို select မှတ်ပါတယ်မျက်နှာအဖြူရောင်ကိုလည်း select မှတ်ပါတယ်ပြီးတော့ဖွားရုပ်အနီရောင်အောက်ခံကိုလည်း select မှတ်ပါတယ်ပြီးမှပဲ format ထဲက group လေးကိုနှိပ်လိုက်ပါတယ် group ဒါဆိုရင်မိမိတို့လိုချင်တဲ့နေရာကိုရွှေ့ပေးလို့ရပါပြီအကြီးသေးလေးလုပ်ပေးလို့ရပါပြီဒါဆိုရင်forward ရုပ်လေးတရုပ်ရလာပြီပေါ့နော်ရလာပြီဆိုတော့သူ့ကိုကျွန်တော်တို့ကမိမိတို့လိုချင်တဲ့နေရာမှာရွှေ့ထားလို့ရပါပြီပြီးရင်စာရေးပါမယ်ဒီလို MITDC ဆိုပြီးတော့စာရေးမှာဖြစ်တဲ့အတွက်ဒီနေရာမှာ format ထဲမှာပဲ draw text box ဆိုတာရှိပါတယ်ဒီ draw text box နဲ့ရေးလို့ရသလို insert ထဲကလည်း text box နဲ့နေပြီးတော့ draw text box ဆိုတာရှိပါတယ်အဲ့ဆိုရင် format ထဲမှာရေးလို့ရတယ်ဆိုတော့ကျွန်တော် format ထဲမှာပဲအလွယ်တကူရေးလိုက်တော့မယ် draw text box ဆိုပြီးတော့เนาะပြီးမှပဲမိမိတို့ရေးချင်တဲ့အနေအထားကို select မှတ်ပေးရပါတယ်select မှတ်ပေးပြီးမှကျွန်တော်တို့လိုချင်တဲ့စာလေးတွေကိုရေးပေးရမှာဖြစ်ပါတယ် MITDC control A လုပ်ပါတယ် control shift
control ရှိခွင့်ပေး control ရှိခွင့်ပေးအကြည့်သေးလို့ပါတယ် control ရှိခွင့်ပေး control ရှိခွင့်ပေးအကြည့်သေးလို့ပါတယ်ကဲဒီနေထားထိရတော့ရဆိုရင်တော့ center ထားပါမယ် center နော် center ထားပြီးရင်ကျွန်တော်တို့တွေ format ထိကိုဝင်ပါတယ် format ထိမှာကြတော့ test နဲ့ပတ်သက်လာလို့ရှိရင် test outline ကို no outline ပဲထားပါမယ် test outline လေးမထားသလို fill no fill ထားပါမယ် no fill နော်ဒီအနက်ရောင်စာကိုအနက်ရောင်west time ကတော့အနက်ရောင်ကိုရွေးထားပေးပါတယ်နောက်ပြီးတော့ shape fill မှာကြတော့ no fill ထည့်ထားပါမယ် outline မှာကြတော့လည်း no outline ထည့်ထားပါမယ်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့စာသားရပြီလားရပြီပြီးတော့ control A နှိပ်လို့ရပါတယ် select မှတ်ပါတယ် select မှတ်ပြီးတော့မိမိတို့လိုချင်တဲ့ color လေးတွေကိုလည်း change သုံးလို့ရပါတယ်ပြောင်းသုံးလို့ရပါတယ်ပြောင်းသုံးပါမယ်ဒီမှာကြတော့ style တစ်မျိုးပြောင်းပါမယ် style တစ်မျိုးလေးပြောင်းလိုက်ပါမယ်ပြီးတော့လိုချင်တဲ့နေရာကိုလည်းရွှေ့ထားပေးလို့ရပါတယ်ဒါဆိုရင်တော့ဒီဘက်မှာဆွဲထားတဲ့ forward logo design နဲ့ဒီဘက်မှာဆွဲထားတဲ့ forward logo design ကိုနှိုင်းယှဉ်ပြီးတော့ဆွဲပြခြင်းသာဖြစ်ပါတယ်တည်တဲ့မှုကတော့မိမိတို့အပေါ်မှာအများကြီးမူတည်ပါတယ်ကျောင်းသားတွေကပို့တော်ခြင်းနဲ့ဆိုရင်တော့ကျောင်းသားကိုယ်တိုင်စူးစမ်းမှတာလျင်ရမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လေးတွေကိုလည်းလေ့လာကြည့်ပါနော်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လို့ဖို့ကလည်းအများကြီးရှိပါသေးတယ်အားလုံးပဲကျေးဇူးပါ